ဩဂတ်လ15ရက်နေ့မှာကြာရောက်တဲ့အိန္ဒိယနိုင်ငံလွတ်လပ်ရေးနေ့မှာကာရှမီးယားဒေသရဲ့မြို့ကြီးတစ်ခုမှာတနတ်သမားတွေရဲ့ပြစ်ခတ်မှုကြောင့်ရဲတပ်ဖွဲ့အကြီးအကဲတဦးသေဆုံးခဲ့ပြီးတော့ရဲတပ်ဖွဲ့ဝင်အများပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရဲတပ်ဖွဲ့ဝင်တွေဟာကာဖျူးအမိန့်ထုတ်ပြန်မှုပြင်ဆင်နေချိန်မှာအခုလိုမျိုးပြစ်ခတ်ခံခဲ့ရတာလည်းဖြစ်ပါတယ်။အ
ပစ်ခတ်မှု2ကြိမ်ဖြစ်ပွားခဲ့ပြီးတော့ဒဏ်ရာရရှိသူ10ဦးထဲက3ဦးဟာအသက်အန္တရာယ်ဆိုးရင်ရတဲ့အနေအထားမှာရှိနေတယ်လို့သိရပါဗျ။ထိတ်တန့်စစ်သွေးကြခေါင်းဆောင်တအူးကိုအသေးဖမ်းမိခဲ့ပြီးတဲ့နောက်မှာတော့အတိကယုံဖြစ်ပွားမှုတွေမြင့်တက်လာခဲ့တာကြောင့်ဇွန်လ9ရက်နေ့ကနေစပြီးအိန္ဒိယနိုင်ငံရဲ့တခုသီးသောမွတ်စလင်ဘာသာဝင်အများစုနေထိုင်ရာဒေသဖြစ်တဲ့ကက်ရှမီးယားပြည်နယ်ရဲ့နေရာအများစုမှာကာဖျူးအမိန့်ထုတ်ပြန်ထားခဲ့ပါတယ်။လက်ရှိမှာတော့တိုက်ခိုက်မှုဖြစ်ပွားရတဲ့အကြောင်းရင်းနဲ့ပါဝင်ပတ်သက်ခဲ့တဲ့တနက်သမားအရေအတွက်ကိုမသိရှိရသေးသလိုအခင်းဖြစ်ပွားရနေရာတဝိုက်မှာလည်းတနက်တန်တွေကြားနေရသေးတယ်လို့လုံခြုံရေးတပ်ဖွဲ့ဝင်တအူးကပြောပါတယ်။နောက်ဆုံးရရှိတဲ့သတင်းတွေအရဒဏ်ရာအပြင်းထန်ရရှိခဲ့တဲ့အိန္ဒိယရဲတပ်ဖွဲ့အကြီးအကဲတအူးတေဆုံးခဲ့ပြီးနောက်ထပ်ရဲတပ်ဖွဲ့ဝင်2ဦးကိုလည်းအရေးပေါ်ကူးသမှုတွေပြုလုပ်နေရတယ်လို့သိရပါဗျ။